UK match day ဘောလုံးချစ်ပိတ်သက်တွေအားလုံးမင်္ဂလာပါခင်ဗျာတခါဥရောပဘက်ကိုကြည့်ရရင်တော့ Spain La Liga ကတော့ပွဲကောင်းတွေဒီတစ်ပတ်ကစားဖို့ရှိပါတယ်တောက်ကြံနေမှာပဲ Valencia နဲ့ Atletico Madrid ရဲ့ပွဲစဉ်လည်းရှိတာပါအဲ့ပွဲကတော့မြန်မာစံတော်ချိန်နနက်2နာရီခွဲမှာကံမာလည်းဖြစ်ပါတယ် Valencia ရော Atletico Madrid ရောဒီနေ့ရသည်မှာထူးထူးခြားခြားရုန်းကန်နေရတဲ့နှစ်သင်းဖြစ်ပြီး Valencia ရဲ့အိမ်ခွင်းမှာကစားရမှာပါလက်ရှိမှာတော့ Atletico Madrid ကရမှတ်39မှတ်နဲ့အဆင့်4နေရာမှာရှိနေတာကြောင့် Champions League ဝင်ခွင့်ရဖို့အတွက်ဒီပွဲကိုအမားခံမှာမဟုတ်လို့ Valencia ကလည်းအင်ကွင်းဖြစ်တာကြောင့်သူတို့ကွင်းမှာတော့အနိုင်ရအောင်အစွမ်းကုန်ကြိုးစားမဲ့ပွဲပါစနေနေ့မှာတော့ဒုတိယနေရာကဘာစီလိုနာနဲ့တတိယနေရာကဂီတာဖီတို့ရဲ့ပွဲကောင်းလည်းရှိပါတယ်ပုံမှန်အားဖြင့်ဘာစီလိုနာအတွက်ဂီတာဖီကခက်ခဲတဲ့ပြိုင်ပတ်မဟုတ်ပေမဲ့ဒီနေ့ရသည်ထူးထူးခြားခြားခြေစွမ်းပြလာတဲ့ဂီတာဖီကြောင့်အဲ့ပွဲကမထင်မပဲကြိတ်နယ်ရှိလာနိုင်တာပါဒီပွဲကိုတော့စနေနေ့ရဲ့မြန်မာစံတော်ချိန်ည9နာရီခွဲမှာကမ်းမှာပါတနင်္ဂနွေနေ့မှာတော့ Real Madrid ကဆယ်တာဘီကိုနဲ့နောက်ဆုံးပွဲအဖြစ်ကစားရမှာဖြစ်ပြီးအဲ့ဒီပွဲကိုတော့မြန်မာစံတော်ချိန်နနက်2နာရီခွဲမှာကမ်းမှာပါလက်ရှိမှာတော့ Real Madrid က52မှတ်ရပြီးဇာထိတ်မှာဥဆောင်နေတဲ့အချိန် Celta Vigo အသင်းကတော့အဆင့်18မှာရမှတ်20သာရထားတာဖြစ်ပါတယ်လက်ရှိနေထားရ Spain La Liga ကိုကြည့်မယ်ဆိုရင်တော့ Real Madrid က23ပွဲကစားထားပြီး52မှတ်နဲ့ဥဆောင်နေတာပါ Barcelona ကတော့49မှတ်နဲ့ဒုတိယနေရာမှာရှိပြီး Getafe က52မှတ်နဲ့တတိယ Atletico Madrid က39မှတ်နဲ့အဆင့်5နေရာမှာရှိပါတယ် Sevilla ကလည်း39မှတ်နဲ့အဆင့်5မှာရှိပြီးReal Sociedad, Valencia, Villarreal တို့ကတော့အဆင့်6ခွန်8နေရာမှာရှိနေပါတယ်။ La Liga ပွဲစဉ်23ပြီးမှာတော့ Barcelona တိုက်စင်မှု Messi က14ဂိုးသွင်းထားပြီးဂိုးအများဆုံးသွင်းထားသူများဆင့်မှာဦးဆောင်နေပါတယ်။သူ့ရဲ့နောက်မှာတော့ Karim Benzema က13ဂိုးသွင်းထားပြီးဒုတိယနေရာမှာရှိနေသလို Barcelona ရဲ့ဒဏ်ရနေတဲ့တိုက်စင်မှု Luis Suarez ကတော့17ဂိုးနဲ့တတိယနေရာမှာရှိနေပါတယ်။ Italy Serie A ဘက်ကိုကြည့်ရရင်တော့ဒီဘက်မှာထူးထူးခြားခြားဇာထိတ်နာကအသင်းရဲ့ထိတ်တိုက်ဆုံးတွေ့ပွဲတွေရှိပါတယ်။တနင်္ဂနွေနေ့မှာပဲ Juventus နဲ့ Brescia တို့ရဲ့ပွဲစဉ်ကစားဖို့ရှိပါတယ်အဲ့ဒီပွဲကမြန်မာစံတော်ချိန်ည8နာရီခွဲမှာကမ်းမှာပါလက်ရှိနေထိုင်ရ Juventus က Cristiano Ronaldo က CDA မှာ10ပွဲစတိုက်ဂိုးသွင်းထားနိုင်တဲ့ကစားမဖြစ်ပြီးအိမ်ခွင်းမှာလည်း Brescia ဘက်ကဂိုးသွင်းနိုင်စွမ်းရှိတာကြောင့် Ronaldo အတွက်နောက်ထပ်စံချိန်သေးရအောင်မဲ့ပွဲလို့ပြောရမှာပါတနင်္ဂနွေနေ့ရဲ့နောက်ဆုံးပွဲအဖြစ် Lazio နဲ့ Inter Milan တို့ရဲ့ပွဲရှိပါတယ်အဲ့ဒီပွဲကမြန်မာစံတော်ချိန်နနက်2နာရီ15မှာကမ်းမှာပါတတိယနေရာက Lazio ကသူ့ရဲ့အိမ်ခွင်းမှာထိပ်ဆုံးနေရာက Inter Milanကိုအခံကစားရမှာလည်းဖြစ်ပါတယ်နှစ်သင်းလုံးကလက်ရှိမှာအကောင်းဆုံးခြေစွမ်းကိုပြနေတဲ့နှစ်သင်းဖြစ်လို့ဘယ်သူနိုင်မလဲဆိုတာခမန်းရခက်တဲ့ပွဲပါ Inter Milan အသင်းကလည်း Conte လက်ထက်မှာခြေစွမ်းကောင်းနေသလို Lazio ကလည်းသူ့ရဲ့အိမ်ခွင်းမှာတော့ခြေစွာနေတဲ့အသင်းဖြစ်တာကြောင့်ဒီပွဲကတော့နှစ်သင်းလုံးအတွက်အနိုင်ရှုံးအဆုံးဖြတ်ခက်ခဲရမယ့်ပွဲမျိုးလည်းဖြစ်ပါတယ် Italy Serie A ရဲ့ပွဲစဉ်23ပြီးမှာတော့ Inter Milan က54မှတ်နဲ့ဦးဆောင်နေပြီး Juventus ကဂိုးကွာခြားချက်အကွာ54မှတ်နဲ့ဒုတိယမှာရှိပါတယ် Lazio ကတော့53မှတ်နဲ့တတိယမှာရှိပြီး Atalanta က42မှတ်နဲ့အဆင့်4နေရာမှာရှိပါတယ် Roma ကတော့39မှတ်နဲ့အဆင့်5 AC Milan က32မှတ်နဲ့အဆင့်10နဲ့ Napoli ကရမှတ်30နဲ့အဆင့်17နေရာမှာယက်တီနေပါတယ် Italy City ရဲ့ပွဲစဉ်25ပြီးမှာတော့ Lazio ရဲ့တိုက်စစ်မှု Immobile က25ဂို Cristiano Ronaldo ကသွင်းဂို20နဲ့ Lukaku က18ဂိုသွင်းထားကြတာလည်းဖြစ်ပါတယ်တခါ German Bundesliga ဘက်ကိုကြည့်ရရင်တော့ Bundesliga ကဥရောပထိပ်တန်းလीဂတွေမှာအကျိတ်နယ်ရှိဆုံးလीလို့ပြောရမှာပါလက်ရှိချိန်ဒီဇာထိတ်နာကအသင်းတွေရဲ့ပြိုင်ဆိုင်မှုကတိတ်မကွာတဲ့အနေအထားမှာ Bundesliga ရဲ့စိတ်ဝင်စားမှုကလည်းဒီနှစ်မှာအရန်ကိုထူးထူးခြားခြားရှိနေတာပါဒီတစ်ပတ် Bundesliga မှာတော့တောက်ကြနေမှာပဲ Borussia Dortmund နဲ့ Frankfurt တို့ရဲ့ထိပ်တိုက်ဆုံးတွေ့ပွဲလည်းရှိပါတယ်။အဲ့ဒီပွဲကတော့မြန်မာစံတော်ချိန်နနက်2နာရီမှာကမ်းမှာပါ။စနေနေ့မှာတော့ RB Leipzig နဲ့ Werder Bremen တို့ပွဲရှိပြီးတနင်္ဂနွေနေ့မှာတော့ Cologne နဲ့ Bayern တို့ရဲ့ပွဲလည်းရှိပါတယ်။ Bundesliga ပွဲစဉ်21အပြီးမှာတော့Bayern Munich အသင်းက43မှတ်နဲ့ဇာထိတ်မှာရှိပြီး RB Leipzig က42မှတ် Borussia Dortmund က39မှတ် Mönchengladbach က39မှတ် Leverkusen က38မှတ်နဲ့ Schalke က35မှတ်နေရာမှာရှိနေပါတယ် Bundesliga ပွဲစဉ်21ပြီးမှာတော့ Robert Lewandowski က22ဂိုးနဲ့ဂိုးများဆုံးသွင်းထားပြီးသူ့ရဲ့နောက်မှာ Timo Werner ကသွင်းဂိုး20နဲ့ဒုတိယ Dortmund ရဲ့ Jadon Sancho က12ဂိုးနဲ့တတိယနေရာမှာရှိနေပါတယ်ဒါတွေကတော့ဒီတစ်ပတ်အတွင်းမှာကစားမဲ့စိတ်ဝင်စားစရာပွဲစဉ်တွေအကြောင်းကိုတင်ဆက်ပေးကြတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေဘလုံးသတင်းတွေကိုနားဆင်ကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ